ဘာတော့ကားတော့မမီးလို့ရည်ဒီတစ်ခါမှာတော့ဆ iam မတို့ကဒီ B 833လုံးထဲကနေပြီးတော့ဒီရာကောက်အခဲရလေးအချောင်းကိုလေ့လာကြရအောင်เนาะကဲအဲ့တော့တတားတော့မမီးလို့အရင်ဆုံးအခဲလို့ကြည့်လိုက်ရအောင်ရာဂရာဂရာဂကဲအဲ့တော့ဆ iam မတို့ဒီရာကောက်လေးရဲ့အတန်ကိုဘယ်လိုထွက်ရမလဲဆိုတော့ရရရ ကဲဒီတစ်ခါတော့ဆာမာကသတသားတို့မမီတို့ကိုဒီရကအ ੱਖ ခရလေးရေးဆွဲတဲ့ပုံစံလေးကိုပြပေးမယ်။ကဲသတသားတို့မမီတို့ကတေချာလေးလိုက်ကြည့်ပြရမယ်နော်။ကဲအရင်ဆုံးစားလိုက်အောင်။ကဲအရင်ဆုံးစမောက်ဒီကနေ့တေးလေးအဆန်တေးလေးနဲ့ဆာဆွဲမယ်။ရာကကဲနောက်တစ်ခေါက်ပြန်ကြည့်မယ်။ရာကနောက်ခေါက်ပြန်ကြည့်မယ်။ရာကကဲ အဲ့တော့ဒီတခါတော့ဆရာမတို့ကဒီရာဃအခေယာလေးရဲ့ကြပြာလေးကိုဆိုရအောင်နော်။ကဲဆရာမကတသာတို့မမီတို့ကိုနှခါ၃ခေါက်ဆိုပြပေးမယ်။တသာတို့မမီတို့ကတီချာလေးလိုက်နာထောက်ပေးရမယ်နော်။ရာဃရာဃကိုရာဃယသာစီလုခยีရောက်ပွဲခင်းရောက်ခါပြောစရာယဟတ်စီကြမှာယနန့်ဖြာတဲ့ရေမွေးလေးဝဲသွားကြစို့လေ။ ยาเกายาเก่ากูยาเกายัดทาสีโลคืยี่ยมเวยี้อยากขาบโยเซยยากเสีจา a มยันน้ชาเรียมวิลีเวตว่าจะสเลีแกเราสามารถเข้ารยนสูบิเม่นาะยาเกายาเกากูยาเกายัดทาสีโลคืยี่ยมเว้ยี้อยากขาบโยเซยยากเสีจามา เจนมทารีเยมวยเลเวตวาจโซเลแกเออดิตะคามมาတော့ဆီယမတို့ကဒီရာកောက်အခေယလိ ਨੇ စားတယ်အရာဝတ္ထုလေးတွေကိုဆီယမကပြပေးမယ်။ကဲတတားတို့မမီတို့တေးချာလေးလိုက်ကြည့်ပေးနော်။ကဲအရင်ဆုံးပထမတစ်ခါဆီမောက်ကဗျာလေးတွေထဲมาปาทัวร์တယ်ယတ်ယတ်ทาယတ်ယတ်ทาယတ်ယတ်ทาကဲနောက်တစ်ခါယတ်ယဟယတ်ယဟယတ်ယဟကဲ ဒီရဟလေးရတော့ဆရာမတို့ကဘယ်ဒီမှာတွေ့လို့ရလဲဆိုလို့ရှိရင်အခုဆရာမတို့ဒီကစားကွင်းนี่มาဆိုတော့တိတ်မတွေ့ရတော့우ဆရာမငငယ်တော်มาဆိုလို့ရှိရင်เนาะဖျားပွဲတွေရှိတဲ့အခါမှာဆမပွဲစေတွေมาတွေ့နိုင်တယ်အဆရာမတို့ဆိုလို့ရှိရင်အဲ့ဒီပွဲစေมาဆိုရင်အဲ့ဒီရဟတ်ကိုစီလို့ရတယ်เนาะကဲနောက်တစ်ခါတော့ရရဟယင်ရရဟယင်ရရဟယင်ကဲနောက်တစ်ခါရယဒနာရယဒနာ ရယေတနာကဲအဲ့ဒီယေတနာဆိုတာကဆရာမတို့ဘယ်လိုမျိုးသသားတို့မျိုးမျိုးနားလည်အောင်ရှင်းပြရမလဲဆိုတော့ယေတနာဆိုတာကကိုယ့်အတွက်တန်ဖိုးထားရတဲ့ပစ္စည်းအဖိုးတန်တဲ့အရာကိုဆရာမတို့ကယေတနာလို့ခေါ်တယ်။ကဲအဲ့ဒီအဖိုးတန်တဲ့ပစ္စည်းဆိုတာဘာဖြစ်မလဲဆိုတော့ဆရာမတို့ကြောက်တံပံရံများတွေကိုလည်းဆရာမတို့ယေတနာလို့ပြောလို့ရတယ်။နောက်တစ်ခါကိုယ့်အတွက်အဖိုးတန်တဲ့ဒီဆရာမတို့တားသမီးယေတနာလေးတွေကိုလည်းဆရာမတို့ကယေတနာလို့သုံးလို့ရတယ်။ဟုတ်ပြီနော်။ကဲနောက်တစ်ခုကယရ ยะเยยะเยแกนัดทุกยะเยเคยะเยเคยะเยเคนัดท <eter> ุกยะเยเคมุยะเยเคมุยะเยเคมุแกนัดทุกก็တ <un share alım> <un sharing Laughter> ော့အ oh ကောင်လေးဆမတို့မစက်ကအကြီးကြီးသူอ่ะဟာလายအကြေကြီးပဲအဲ့ဒါကဘာလဲဆိုတော့ยะเยမြင်းยะเยမြင်းยะเยမြင်းแกนัดทุกก็တော့ဆမောက်ကကြောင်လေးထဲมาปาตั้วปี้ๆยะ เยมวยยะเยมวยยะเยมวยแกอกุเซม้าเปียปะวาเดดียะกาวอักเคียเลนสะรายอะยาวุฒถุลีการอดีลาวเป okay ဒီတစ်ခါမှာတော့ဆ ्याम မတို့ကပြန်လေးချက်မယ်เนาะဆ ्याम မတို့ဒီသိုရတဲ့ကြပြားလေးတွေကိုလည်းပြန်ပြီးတော့ထပ်စုံမယ်ဆ ्याम မတို့ဒီရောက်အခေယာရေးဆွဲနီးလေးတွေကိုလည်းပြန်ပြီးတော့လေးချက်ကြမယ် okay အဲ့တော့ဒီတစ်ခါဆ ्याम မတို့ကရောက်အခေယာလေးတွေကိုအရင်ဆွဲမယ်တ ాత တို့မမတို့ကလည်းလေသေးခဏနေပြီးတော့တ ాత တို့မမတို့လက်ချောင်းလေးတွေနဲ့ live ဆွဲပြီးเนาะ okay ဆ ्याम မကဒီဘက်ကဆွဲမယ်တ ాత တို့မမလည်း live ဆွဲပြီးเนาะ okay အင်းတော့ဆ ्याम မတို့လေးရမယ်เนาะအစံလေးเนาะတော်ဝစ်စံတေးလေးပါတယ်ရာဂ okay နောက်တစ်ခါ ຍາກောက်ເກຫອບີດິກາມາລະສາມາລະຍາກောက်ກະບ ્યા ລີປ່ຽນສຸເມດິກາສາມາສູ່ລະອາຄາມາສາມາລະຍຽນໆຕົ້ດໆລີນະກາຍແຍນຍິນຫຼີສູ່ໄປເມນໍເກອາສູ່ສູ່ໄລ່ຢາກອໍຍາກောက်ຍາກောက်ໂກຍາກောက်ຍະທາຊີໂລຄະຍີຍောက်ປວຍຄິນຍောက်ຄາປ ્યો ເຊຍາຍະຮັດຊີຈາມາຍະນັດຜາໄດ້ຢີມຸ ઈ ລີເວຕ ્વા ຈາສູ່ລີເກນາຕະຄາວຍາກောက်ຍາກောက်ໂກຍາກောက်ຍະທາຊີໂລຄະຍີຍောက် ပွဲကြီးရောက်ခပြောစေရာယဟက်စည်းကြမှာယနက်ဖြာတဲ့ရေမွေးလေးဝဲသွားချစို့လေကဲဟုတ်ပြီဒီတစ်ခါမှတော့ဆံမတို့ကဒီရကအပ်ခေယလေးနဲ့စားတဲ့အရာဝတ်ထူလေးတွေကိုဆံမတို့ခေါက်တော့မြန်မြန်တော်တော်လေးစို့ကြည့်မယ်နော်ကဲယယတာယယဟယယဟီယယရဏယယီယယေခေယယီခေမုတ်ယယီမြင်း ยาเยมวยเกอဲတော့ဇာမတို့ဒီနေ့လေ့လာတယ်ရာခောက်အခေအကြောင်းလေးရတော့ဒီလောက်ပဲအဲတော့တ ాత တို့မမီတို့ကလည်းဇမတင်ပေးလိုက်တယ်ဒီအခေရေးဆွဲနည်းလေးတွေကိုလည်းအိမ်မှာပြန်ရေးဆွဲမယ်ဇမတင်ပေးလိုက်တဲ့ဒီကြပြားလေးတွေကိုလည်းအိမ်မှာထပ်ခါတက်ခါပြန်ဆုပ်ပေးရမယ်အဲဒါမှတ ాత တို့မမီတို့ကမမိပဲနဲ့အငြင်းမ်းမမ်းမိနေမှာဟုတ်ပြီအဲတော့ဇမနာမည်ကတော့ဇာမယူယူပါကဲတ ాత တို့မမီတို့အားလုံးကြမ်းမွှေလာပါစေ A little alone to a Mimi Edutainment.